นัทธนคุณเหมิลาคุยจารุรินียังกุมิวอาจนิลานตามมีวิมานโรมาจารุมหาตรนงโกจิตินางโอเซเลบิโรปุชาวามะทีนี้ปุชายามิเจ้าญาณารถิอายุอายรณะวนนาปนามะอายุสุริปรมัตถะตบาวะมียาโกลีลายาเรปัญกันดาเนาะไอ้ดิอายุโคเรปรมัตถะตบาวะดิเจ้ามูสีสิลีลาภิยอพยาศีอิคุณโญญาโกณလုံးตวินทิญญ์ภิยอปูโซกรอบาเมเอรอไอ้ดิมาตนรุထပ်တလဲလဲကြာဘူးနေတဲ့အာယုံနော်အာယုံကိုကျွန်တော်တို့ဒီအာရမဏလို့လည်းခေါ်တယ်အာယရဏလို့လည်းခေါ်တယ်နော်ဒီအာယရဏအရင်တော့ကျွန်တော်တို့ကြာဘူးခဲ့တယ်နော်အာယုံ၅ပါးတက္ကငါးခုအဲ့လိုလည်းကြာဘူးပါလေနောက်အာယုံ၆ပါးတက္က၆ခုဒီလိုလည်းကြာဘူးပါလေအခုအာယုံက12ပါးပါနော်အဲ့တော့အဲ့ဒီ12ပါးဆိုတဲ့တဘာဝတရားကိုနားလည်အောင်ရှင်းရအောင်ဆိုနော်အာယုံဆိုတဲ့တဘာဝတရားကြီးအလုံးလုံးတဲ့ခါမှာအာယုံ၅ပါးတက္က၅ခုလွယ်လွယ်နဲ့ရှင်းလို့ပြပါတယ်နော်အစဉ်အာယုံနဲ့စက္ခုပတာရနဲ့ထိတော့အခါစက္ခုဝိညာဉ်ဖြစ်တယ်အဲ့တော့အစဉ်ဒီအာယုံတစ်ပါးသူတို့ပြောသမျှကိုကြားနေတဲ့တတ္ထာယုံအတန်အာယုံနဲ့သောတပတာရတို့ထီသောအခါကြားတဲ့စိတ်သောတဝိညာဉ်ဖြစ်ပါလေ။ဒီလိုအပြင်ကရိုက်ခတ်လာတော့အာယုံ၅ပါးတို့တက္က၅ပါးကိုထီတိုင်းထီတိုင်းသူ့တက္ကနဲ့သူ့ဝိညာဉ်၅မျိုးဖြစ်ပါလေ။အဲ့ဒီ၅မျိုးအပြင်အတွင်းစိတ်ခေါ်တဲ့မနောဝိညာဉ်လည်းရှိပါလေ။အဲ့ဒီမနောဝိညာဉ်ကမနောဒွါရကိုရိုက်ခတ်တဲ့အခါနော်မနောဝိညာဉ်ကဖြစ်ပေါ်လာတဲ့စိတ်တွေပါနော်အဲ့ဒီဆိုတော့အဲ့ဒီမှာ6ပါးဖြစ်ပါတယ်နော်အဲ့ဒီမှာရင်အခုတခါထပ်ပြီးတော့6ပါးတိုးလာတော့အဲ့ဒီ6ပါးကဘလို့တိုးလာတာတုံးဆိုတဲ့အကြောင်းအရာကိုထပ်ပြီးတော့လေ့လာဖို့ပါအဲ့တော့အခုမဟာတရဏဂုံတော်ကြီးမှာကတော့ဖြစ်ရင်စပြီးတော့ကျွတ်တာကသက္ခာယရဏကစရွတ်ပါတယ်သက္ခာယရဏသောတယရဏကာဏယရဏနော်ဒိဋ္ဌိဝါယရဏကာယယရဏပြီးတော့မနာယရဏလို့6ပါးနောက်ပြီးတဲ့အခါတမယူပါယရဏတတယရဏဒိဋ္ဌိဝါယရဏကာယယရဏနောက်ပြီးတော့ပါတယ်ကာဏယရဏပြီးတော့မှဓမ္မယရဏဆိုပြီးတော့6မျိုးနော်ပြီးပါအဲ့ဒီမှာတကယ်ကျွန်တော်တို့သဘောပေါက်အောင်လေ့လာတဲ့အခါကျတော့အဲ့ဒီ6မျိုးနှစ်ကြိမ်ကိုသူ့နီးနဲ့သူ့တွဲပြီးတော့လေ့လာမှပို့ပြီးတော့သဘောပေါက်နားလည်ပါလေအဲ့တော့အဲ့ဒီမှာကျွန်တော်တို့ဒီယူပါယရဏနော်အဲ့ဒီရူပါယရဏယူပါယုံကိုယူပါယရဏခေါ်တယ်။ယူပါယရဏဆိုတာပါတယ်နော်။ယူပါယုံပါအဲ့ဒီယူပါယုံကိုအစင်းအာယုံကိုသဲလာတာကဘယ်လိုလဲနော်။အလင်းစွမ်းအားနော်။ဒီယူပါယုံကိုသဲလာတာကဘာအားရော။အလင်းစွမ်းအားနော်။အဲ့ဒီအလင်းစွမ်းအားအလင်းစွမ်းအားအဲ့ဒီအလင်းစွမ်းအားကသဲလာလိုက်တာပဲအထီယုံမျက်စိအကြည်နော်မျက်စိအကြည်ခေါ်ရဲပါတယ်စက္ခုပတာရအဲ့တော့သူကရုပ်ဝတ္ထုပစ္စည်းအဲ့တော့အလင်းစွမ်းအားနဲ့ပါတယ်နော်မျက်စိအကြည်နဲ့ထီတော့မထွက်လာတော့ဉာဏ်စိတ်အဲ့ဒီလိုဖြစ်ပါတယ်နော်အဲ့ဒါဖြစ်တဲ့သဘောဒါဖြစ်တဲ့သဘောအဲ့ဒီဉာဏ်စိတ်ဉာဏ်စိတ်ကိုဘယ်လိုခေါ်လဲသက္ခုဝိညာဉ်နော်သက္ခုဝိညာဉ်ဒီလိုခေါ်ပါတယ်အဲ့တော့အဲ့ဒီဟာအခုအာယရဏ12ပါးတည်းကပါတယ်နော်ယူပါယရဏခေါ်ရဲ
အစင်းအာယုံအဲ့ဒီမှာနောက်ထပ်တစင်းတူးပုံလေးကိုမိမိတို့ဉာဏ်နှင့်သက်ဝင်ဆင်ခြင်နိုင်ဖို့လိုလာတယ်เนาะအဲ့တော့ဒီမှာကျွန်တော်တို့ရုပ်ကားလေးနဲ့ပေါ့လေဒီတဘာဝတရားတွေအလုံးလုံးနေတော့ဒီမျက်စိလေးကိုအလင်းရောင်ကနော်ဒီရရှိတဲ့ပါတယ်တော့အလင်းစွမ်းအားကကြိုက်လိုက်တာနော်အလင်းစွမ်းအားကဒီမျက်စိလေးရဲ့အပေါက်ကလေးရဲ့ဝင်လာရဲ့ဝင်လာပြီးတော့မှန်ဘလူးလေးကိုဖြတ်တယ်ဖြတ်ပြီးတော့မှမျက်စိရဲ့နောက်မှရှိနေတဲ့စက္ခုပတာရခေါ်တဲ့အကြည့်ရုပ်ကလေးကိုထိတယ်အဲ့ဒီကဒီမျက်လုံးကိုဖြတ်ယူဒီအထိနော်သေးလာတဲ့အာဘာကသေးလာတာတော့အလင်းစွမ်းအားသေးလာတာနော်အဲ့ဒီမှာဟောဒီမျက်စိအကြည့်လေးနဲ့အလင်းစွမ်းအားနဲ့ထိတဲ့အချိန်နော်ထိတဲ့အချိန်မှာရုပ်သဘောကဟောဒီအလင်းစွမ်းအားကအလုံးလို့လိုက်တာကဒီသက်ခုအကြည်ခေါ်တဲ့ဖိုဗီယာလေးအထိအလင်းသွားအားကလှုပ်လှုပ်တာသူလှုပ်လှုပ်ရုံနဲ့ရင်မပြီးသေးဘူးဒီမြင်စိတ်ကလေးကိုဆက်၍ဟိုတနေ့ကပြောခဲ့တဲ့အတိုင်းမောင်ကန်းနဲ့တွေ့သွားရတယ်နောက်ပြီးတော့ပါတော့ဆေးနဲ့ထပ်ပြီးတော့အချိန်ညှင့်ရတယ်ပြီးတော့ချုပ်ဆေးနဲ့လှုပ်ရတယ်ပြီးရဲ့ခါကြတော့မှဒီပုံလေးကိုကူးရတယ်ဆိုတဲ့သဘောမျိုးလိုသက္ခုဒ္ဒရာဝီထီကိုကျွန်တော်တို့စဉ်းစားရတယ်အဲ့ဒီကြတော့အဲ့ဒီသက္ခုဒ္ဒရာဝီထီလို့ခေါ်တဲ့နေရာမှာတိတိကျကျကြည့်လိုက်တော့မြင်ကိစ္စကိုလုပ်တဲ့ကိစ္စမှာရူပါယရဏဆိုတာဘယ်ကနေဘယ်ထီတုံဆိုရင်အပြင်ကဝင်လာပြီးတော့ဟောဒီအကြည့်ရုပ်ကလေးအထိရိုက်ခတ်တဲ့အချိန်အထိဘယ်သူရဲ့အလုပ်တုံရူပါယရဏဒီအလုပ်ပါနော်အဲ့ဒီနောက်ဟောဒီမျက်စိလေးကမျက်စိမှာတတ်ထားတဲ့အာယုံကျော်နော်သူကဗာအာယုံကျော်တော့သက္ခုအာယုံကျော်မျက်စိမှာအဲ့ဒီအကြည့်ရုပ်ကလေးနဲ့တတ်ထားတဲ့ဟာလေးကိုဗာခေါ်တော့သက္ခုအာယုံကျော်နော်အဲ့ဒါဟာ optical nerve အဲ့ဒီသက္ခုအာယုံကျော်လေးကဒီအုံနှောက်ရဲ့ခေါက်ဒီတွင်နဲ့တွဲထားတဲ့အုံနှောက်နော်ဒီမျက်စိအလုံးလို့ဖို့အတွက်အုံနှောက်အဲ့ဒီအုံနှောက်ဒီနောက်ပိုင်းလက်ခံမဲ့နေရာထိအောင်အာယုံရောလေးရသေသွားရအဲ့တော့ဒီတုန်းကဝင်လာတဲ့အပိုင်းကိုပါခေါ်လို့အလင်းစွမ်းအားနဲ့ပုတ်ပြီးတဲ့အပိုင်းကိုစက္ခုအာယုံနော်အဲ့ sorry ယူပအာယုံဟုတ်ကဲ့လားဒီအပြင်ဘက်ကဝင်လာတဲ့ဟာကိုပါခေါ်တယ်ယူပယုံနော်ဟောဒီသက္ခုပတာရနဲ့ထိပြီးပြီးဤနောက်ဒီအုံနောက်ဤနောက်ပိုင်းမှာရှိနေတဲ့ occipital lobe ခေါ်တယ်အဲ့ဒီကိုရောက်သိတိုင်အောင်ပို့ပေးရတယ်ဘယ်သူကပို့ပေးတာလဲသက္ခုအာယုံကျော်နော်အဲ့ဒီမျက်စိအာယုံကျော်ကပို့ပြီးတော့အလင်းစွမ်းအင်မဟုတ်တော့ဘူးเนาะဒီသက္ခုအကြည်ရုပ်ကလေးကအလင်းစွမ်းအင်ကလျက်စစ်စွမ်းအင်ထိအောင်ပြောင်းပေးလိုက်ပြီเนาะဘုရားပြောင်းပေးလိုက်တာတော့သက္ခုပတာရာကအလင်းစွမ်းအင်မှပြီးဘယ်ကိုပြောင်းပေးရတော့လျက်စစ်စွမ်းအင်အဲ့ဒါအရေးကြီးတဲ့အချက်အဲ့ဒီလျက်စစ်စွာအာအဲ့တော့ဒီသက္ခုပတာရာကနေပြီးတော့ဒီအလုတ်လုတ်ပေးမဲ့မနောဒွာရာအလုတ်လုတ်ပေးမဲ့ပါတယ်နော်မနောဒွာရာအထိဘာနဲ့ပဲလာတာတော့လျက်စစ်စွာအာနဲ့ပဲလာတာလျက်စစ်စွာအာနဲ့ပဲလာတာကိုလည်းအာယရဏခေါ်တယ်ဟုတ်ကဲ့လားအဲ့ဒီပဲလာတဲ့လျက်စစ်စွာအာနဲ့ပဲလာတာကိုလည်းပဲဘာခေါ်လို့အာယရဏသူ့ကိုတော့ယူပါယရဏလို့မခေါ်ဘူးဘာခေါ်ရောသက္ခုအာယရဏသက္ခု
อายรณะด้วยขอไล่ตัวสักขายรณะขอเลยสักขุอายรณะไอ้တော့ဒီမြင်ကိစ္စတွေမှာပဲအာယုံကဘယ်နှပါလုပ်နေတာလဲအပြင်ကအလုလုတဲ့ယူပါယရဏအတွင်းကလုတဲ့စက္ခုအာယရဏအာယရဏနှစ်ခုပါတယ်ဒီဟာကိုသဘောပေါက်မှဟုတ်ကဲ့လားအတွင်းကရှိတဲ့အာယရဏကိုဘယ်သူကတည်သွားတာလဲလျှက်စိတ်ဒါအာကတွေ့သွားတယ်ဘယ်ထိအောင်တည်သွားရတာလဲနောဒရာထိအောင်တည်သွားရနော်အဲ့ဒီတော့အဲ့ဒီလိုတွဲတွဲအလုပ်လုပ်ပါတယ်နော်တွဲဆိုတာပါတယ်လို့ယူပါယုံနဲ့စက္ခုအာယုံဟုတ်ကဲ့လားယူပါယုံကအပြင်ကပြည့်ပြည့်လာတာနောက်အတွင်းကဟာကဆလျက်စစ်ကတည်ပြီးတော့ပါခေါ်လို့စက္ခုအာယရဏဟုတ်ပြီနော်အဲ့ဒီသဘောလေးကိုနားလည်မှအာယုံနှစ်မျိုးရှိကြောင်းကိစ္စတစ်ခုကိုစောင်ရွက်ရင်อายุงะเป็นမျိုးဆောင်ရရတယ်အပြင်ကတဲလာတဲ့အာယုံကတစ်ခုပြီးတော့အတွင်းကနေပြီးတော့သက်ဆိုင်ရာကိုပို့ပေးရတဲ့အာယုံကတစ်ခုဟုတ်ကဲ့လားအဲ့တော့အပြင်ကအာယုံကအလင်းစွမ်းအားနဲ့အတွင်းအာယုံကဗာစွမ်းအားနဲ့လျှက်စစ်စွမ်းအားနဲ့အဲ့ဒီလိုတဲပေးလိုက်မှကြာကိစ္စကိုအပြည့်အဝအမြင်ကိစ္စကိုအပြည့်အဝဆောင်ရွက်နိုင်တယ်ဟုတ်ကဲ့လားအဲ့ဒီသဘောတွေအဲ့ဒီသဘောတွေသေသေးချာချာစဉ်းစားဓမ္မဒီစက္ခုအာယရဏဆိုရဲအကြောင်းကိုသဘောပေါက်တယ်အဲ့ဒါဘာလို့ထပ်ပြီးတော့ဖြစ်ရှင်းနေတာတော့ဆိုလို့ရှိရင်အစဉ်အလာကနော်အစဉ်အလာကစက္ခုအာယရဏဆိုတာဟာတခြားမဟုတ်ပါဘူးစက္ခုပတာရပါပဲလို့ဒီအစဉ်အလာကတင်းကျူကပြောနေတယ်ဟုတ်ကဲ့တင်းကျူကဘယ်လိုပြောနေလဲစက္ခုအာယရဏသည်တခြားမဟုတ်ဘူးစက္ခုပတာရပါလို့ပြောတယ်အမှန်စင်စစ်ကစက္ခုပတာရပဲဆိုရင်စက္ခုအာယရဏလို့သုံးကြမလို့ဘူးအခုတီးကြစကားလုံးဘယ်လိုသုံးတာတော့စက္ခုအာယရဏလို့သုံးရတယ်အဲ့ဒီစက္ခုအာယရဏဆိုတာဟာဒီစက္ခုပတာရကဘာလို့ပြောလိုက်တာတော့လင်းစွမ်းအင်ကိုပြောင်းပေးလိုက်တဲ့လျှက်စစ်စွမ်းအင်လျှက်စစ်စွမ်းအားသူကဘုလူတိပဲသွားရတာတော့ဒီလှုပ်လှုပ်မဲ့အတွင်းကမနှောတော်ရာရှိရာရောက်သည့်တိုင်အောင်စက္ခုအာယုံကျော်မှတဆင့်လျှက်စစ်စွမ်းအားများသဲလာလို့ဒီကမြင်အောင်လှုပ်ပေးတာဟုတ်ကဲ့အဲ့ဒီမှာအာယုံခေါ်တဲ့သဘာဝတရားကအပြင်ကလှုပ်ပေးတာကဘာခေါ်လို့ယူပါယရဏအတွင်းကလှုပ်ပြတာကိုစက္ခုအာယရဏအပြင်ကလှုပ်တာပါနဲ့တော့အလင်းစွမ်းအားနဲ့အတွင်းကလှုပ်တာကရသစ်စွမ်းအားနဲ့အဲ့ဒီဟာကွဲမှာအဲ့လိုကွဲမှာသိချာသိမယ်နော်အဲ့တော့အဲ့ဒီသဘောကြီးကတော့အခုခေတ်တော့ပို့ပြီးတော့သိပါတယ်ဘယ်လိုသိရုံဆိုဟောဒီမျက်လုံးကြီးတစ်လုံးလုံးကကောင်းတယ်နော်မျက်လုံးကကောင်းသွားအလုပ်လုပ်တယ်ဟောဒီပယ်သွားတဲ့အာယုံကျော်ကတဏှာရမှာအစင်မပြေလို့ရှိရင်နော်ဒီအာယုံရောဟောဒီလျှက်စစ်တက်ကလေးတွေကိုဒီမနှောတော်ရရောက်အောင်လျှက်စစ်တက်မပို့လို့လမ်းမှာတွင်ရပ်သွားပြီဆိုရင်မျက်စိပဲလို့ကောင်းကောင်းအတွင်းကရှိနေတဲ့မနှောတော်ရကအာယုံကိုမယူနိုင်ရင်မျက်စိမမြင်ဘူးအဲ့တော့မျက်စိမြင်တယ်ဆိုတဲ့ကိစ္စဟာမျက်လုံးကလည်းပဲဆောင်ရွက်ပေးရတယ်ဒီဘက်ကစက္ခုအာယုံကျော်နဲ့မနှောတော်ရကလည်းဆောင်ရွက်ပေးရတယ်အဲဒါသိထားရမယ့်အချက်ကဟောဒီမနှောတော်ရမနှောတော်ရလို့ခေါ်နေတဲ့စကားလုံးဒီစက္ခုပတာရနဲ့ဆက်တဲ့မနှောတော်ရကတစ်မျိုးထို့အတူသောတာပတာရနဲ့ဆက်နေတဲ့မနှောတော်ရကဒီကြားစိတ်ဖြစ်သောသောတာဝိညာဉ်ဖြစ်အောင်လုပ်ပေးတဲ့ခါကျတော့ဒီအုံနောက်ထဲကဒီနေရာမြင်စိတ်လုပ်ပေးတဲ့နေရာမလုပ်နိုင်တော့ဘူးဒီကခေါ်တဲ့အာကနားနဲ့ဆက်ရတယ်ဟုတ်ကဲ့လားအဲ့တော့သူ့နေရာတွေကတခြားစီဘယ်လိုတခြားစီလဲအပြားကိစ္စကိုဆောင်ရွက်ပေးမဲ့အတွင်းကရှိတဲ့မနှောဒွါရနှင့်အမြင်ကိစ္စကိုဆောင်ရွက်ပေးတဲ့အတွင်းမနှောဒွါရဒီတနေရာတည်းမဟုတ်ကနေရာစီအဲ့ဒီလိုပိုင်ပိုင်ခြားခြားသိရမယ်ပြီးတော့တခါဒီအာယုံတစ်ခုတည်းမှာပဲအပြင်ကလှုပ်ပြတဲ့ဟာကယူပါယုံ
အတွင်းကလုပ်ပြရာကသက္ခာယုံထို့အတူရဲ့အပြင်ကလုပ်ပြရာသတ္တယုံနားမှာဝင်လာတာအတွင်းကလုပ်ပြရာကသောတာယုံဟုတ်ကဲ့သောတာယုံကြတော့လေဒီလိုပါပဲကြားတဲ့အတန်လှိုင်းလေးတွေကနားစီလေးကိုရိုက်တယ်အဲ့ဒီနားစီလေးကိုစီလေးကိုရိုက်လိုက်တာနဲ့ဒီဝင်လာတဲ့ဟာကအတန်လှိုင်းလေးတွေအတန်လှိုင်းလေးတွေကအဲ့ဒီနားစီလေးတွေကိုရိုက်ပြီးတော့ဒါကအလယ်နာအပြင်နာဒီအတွင်းနာကြတော့ကော့ကလီယာခေါ်တဲ့ခယူဘတ်ကလေးရှိတယ်အဲ့ဒီထဲမှာရှိတဲ့ဓာတ်ရည်ရှိတယ်ဒီဓာတ်ရည်ကိုဒီလှိုင်းလေးတွေကလှုပ်ပေးတာလှုပ်ပြီးတော့အဲ့ဒီဓာတ်ရည်လေးတွေလှုပ်တော့ထူးခြားတဲ့အချက်ကအဲ့ဒီဓာတ်ရည်လှုပ်ခြင်းကြောင့်လျှက်စစ်ဓာတ်ထွက်လာထွက်လာလျှက်စစ်ဓာတ်ကအဲ့ဒီကော့ကလီယာခေါ်တဲ့သောတာပတ္တာကနေပြီးတော့ခဏပြောတဲ့အုံနောက်ထဲကတెంပိုရယ်လို့သူရဲ့အကြာကိစ္စကိုဆောင်ရွက်ပေးမဲ့အတွင်းကရှိနေတဲ့ဒီမနောဒွါရတစ်ခုတီးကြမနောဒွါရအမြင်ကိစ္စကိုဆောင်ရွက်တဲ့မနောဒွါရကတစ်ခုအကြာကိစ္စကိုဆောင်ရွက်ပေးတဲ့မနောဒွါရတစ်ခုအဲ့လိုတီးကြနောက်အာယုံကိုခေါ်တဲ့အခါကျတော့ဒီအပြင်ဘက်ကဝင်လာတဲ့အတန်လှိုင်းကိုအခေါ်ရတတ္တယုံဒီဘက်ကတရားစစ်တမ်းနဲ့ပဲလာတဲ့ဟာကိုပါခေါ်လဲသောတာယုံဟုတ်ကဲ့လားအဲ့ဒီတော့ကိစ္စတစ်ခုတစ်ခုမှာအာယုံပဲနှစ်ပါးလဲနှစ်ပါးအပြင်ဘက်ကဆောင်ရွက်ရတဲ့အာယုံနှစ်အတွင်းကဆောင်ရွက်ရတဲ့အာယုံဟုတ်ကဲ့လားအဲ့တော့အခုရွတ်ပြီးတော့ပူဇော်တဲ့နေရာမှာတည်တည်ချာချာရေးထားတာကဒီအာယုံတစ်ခုတွဲမပြပဲနဲ့တခြားစီခွဲပြီးတော့ပူဇော်တယ်အဲ့ဒီမှာတော့သူကသက္ခာယရဏဒုက္ခပရိညာပရိယန္တံသောတာယရဏဒုက္ခပရိညာပရိယန္တံနော်ကာနာယရဏဒုက္ခပရိညာပရိယန္တံသိဟွာယရဏဒုက္ခပရိညာပရိယန္တံကာယရဏဒုက္ခပရိညာပရိယန္တံနောက်တော့မှနောက်မနာယရဏအဲ့ဒါ6ခုအဲ့ဒါ6ခုပြီးမှ9ခုမြောက်ကယူပါယရဏတတ္တယရဏကန္တယရဏရတ္တယရဏဖဒပယရဏဓမ္မယရဏပြောရအမှန်စင်စစ်အမှန်စင်စစ်ကအခုနားလည်အောင်ရှင်းပြနေတာဘယ်သူနဲ့ဘယ်သူနဲ့တွဲတာတော့ယူပါယရဏနဲ့သက္ခာယရဏနဲ့တွဲ၍လေ့လာရမယ်ပြီးတော့ပါတော့တတ္တယရဏနဲ့သောတာယရဏနဲ့တွဲလေ့လာရမယ်နော်ပြီးတော့ပါတယ်နော်ခန္ဓာယရဏနဲ့ခန္ဓာယရဏနော်ရတ္တယရဏနဲ့သိဉ္ဝါယရဏဖထပယရဏနဲ့ကာယယရဏအဲ့ဒီလိုတွဲ၍လိလာမှဒီအာယုံ6ပါးကပွားများလာတဲ့အာယုံ12ပါးဤအတိတ်ပဲကိုကောင်းစွာသဘောပေါက်နားလည်မယ်အဲ့တော့အဲ့ဒီအကြောင်းအရာတွေကအခုခေတ်မှာဒီလုပ်ငန်းစဉ်တွေလုပ်နေတဲ့အကြောင်းကိုရှင်းလင်းပြပြနိုင်တဲ့ပညာရပ်တွေပြည့်ပြည့်စုံစုံရှိလာလို့ဒီအကြောင်းအရာတွေကိုပို၍ပိုင်ပိုင်ခြားခြားသိလာမူလစကားမှာရှိနေတဲ့သက္ခာယရဏကိုသက္ခုပတာရပါလို့ပြောနေတဲ့အပြောသည်တဘာဝအလုံးနဲ့မကိုက်ညီဘူးဆိုတာကိုအခုပို၍သိလာတယ်ဟုတ်ကဲ့အာယံတစ်ခုအပြင်ဘက်ကဝင်လာတဲ့အလင်းအစင်းတို့ပဲလာတဲ့သက္ခုအာယုံယူပအာယုံနော်ယူပအာယုံကသက္ခုပတာရနှင့်ထိလိုက်ပြီးနဲ့တပြိုင်နဲ့သက္ခုပတာရကအလင်းစွန့်အင်မှသည်လျှက်စစ်စွန့်အင်ကိုပြောင်းပေးတယ်အဲ့ဒီလျှက်စစ်စွန့်အင်ကဒီအာယုံကိုအလုံးလုံးတဲ့ optical center ဆိုတာကိုပို့ပေးတယ်အဲ့ဒီကိစ္စတွေဟာအခုအချိန်ခါမှာစနစ်တကျပိုင်ပိုင်ခြားခြားတည်နာလည်လာခြင်းကြောင့်ဒီဓမ္မတဘာဝများအလုံးလုံးကကိုလည်းပဲသူနေရာနဲ့သူကန္ဓာလုံးလုံးတဲ့စွမ်းအားတို့ဤအနေထားမတူကွဲပြားတာကစပြီးတော့တည်လာတယ်နော်အဲ့တော့အဲ့ဒီမှာအလင်းစွမ်းအားကသက္ခုပတာရလို့ခေါ်တဲ့အကြည်ယုတ်ထိအောင်ပဲလာတဲ့အာယုံကိုတော့ဗာခေါ်ရောယူပါယုံနော်သက္ခုပတာရကနေပြီးတော့အတွင်းကနော်သက္ခုဒွါရဤအလုတ်ကိုပြည့်စုံအောင်လုပ်ပြီးတဲ့မနောဝိညာဉ်အလုတ်တရားကိုတည်သွားတာကဗာသွန်အားရောရက်စစ်သွန်အားဘုရားတည်ပြတာ
จักขุอายุงโจกะเอริเตตวาเรหาลีริอลุลุบปี้ออนดีหาโกนามเมบลุขอจักขุอายรณะဟုတ်ကဲ့စက္ခာယုံအဲ့ဒီလိုခေါ်ရတယ်အဲ့ဒီမှာပြည့်ပြည့်ချာချာနှလုံးသွင်းတတ်ဆင်ញင်တတ်ဖို့အချက်တွေကအခုဖြစ်မှာပို၍ပြည့်ပြည့်စုံစုံပြောပါတယ်ပြောတယ်ဆိုတာဘယ်လိုလဲဆိုတော့ဟောရင်လျှက်စစ်စွမ်းအားခေါ်တာလေးတွေကအခြားမဟုတ်ဘူးအီလက်ထရွန်လေးနော်ဒီ electron လေးတွေကဟောရီကဖိုတွန်ခေါ်တဲ့အလင်းအားကပေးလိုက်တဲ့ဖိုတွန်ကိုစက္ခုပတာရက electron အဖြစ် electrical energy အဖြစ်ပြောင်းပေးတာပြောင်းပြီးတော့ဟောရီအာယုံကြောတွေကသဲပြီးတော့လာနော်သဲပြီးလာတော့ဒီရှိနေတဲ့ occipital lobe ခေါ်တဲ့မနောဒွာရကဒီသဲလာတဲ့ electron လေးတွေနော် electron လေးတွေကိုဘယ်လိုခေါ်လို့ဆိုလို့ရှိရင်data လို့ခေါ်တယ် data data electrical data เนาะအဲ့ဒီ data လေးတွေเนาะ data ပေါင်းမြောက်များစွာစီးဆင်းပြီးတော့ဒီ occipital lobe ထဲကိုဝင်နေเนาะအဲ့တော့အဲ့ဒီဝင်လာတဲ့ electron လေးတွေကိုဒီနေရာကနေပြီးတော့ခံယူတဲ့အလုပ်လုပ်ရเนาะအဲ့ဒီလိုလက်ခံတဲ့အလုပ်ကို data receiving လို့ခေါ်တယ်เนาะအဲ့ဒါဟာဘယ်မှာအလုပ်လုပ်နေအောင်ဆိုတော့ brain ဟိုတွေကအုံနောက်ထဲမှာရှိတဲ့ neuron တွေကသယ်လာပေးလို့ electrical energy ဖြစ်တဲ့ electron လေးတွေကို occipital lobe ကလက်ခံတယ်နော်အဲ့ဒီလိုလက်ခံတဲ့အလုပ်အဲ့ဒါဟာဒီ neurophysiology ကရှင်းပြတာ data receiving ခေါ်တယ်အဲ့ဒီစကားနဲ့ထပ်တူဒီတင်းကြိုခေါ်တဲ့အဘိဓမ္မာကเนาะဒီအခုပေးလိုက်တဲ့ဗာလေးတွေတော့စက္ခုအာယုံလေးတွေเนาะဗာလေးတွေတော့စက္ခုအာယုံလေးတွေကိုဒီမနောဒွာရကဘာလို့ရတာတော့လက်ခံရတယ်ဟုတ်ကဲ့လက်ခံတာကိုပါဠိလိုဘယ်လိုခေါ်တော့သံပတိစ္ဆနာဟုတ်ကဲ့သံပတိစ္ဆနာဆိုတော့ဘာလို့ကြောက်တော့လက်ခံတာဒီ neurology ကဘယ်လိုပြောတော့ data receivingဟုတ်ကဲ့လား data receiving ဆိုတဲ့စကားနဲ့ပါဠိဘာသာကပါတယ်သံပတိစ္ဆနာနဲ့အဓိပ္ပာယ်တူတယ်ဟုတ်ကဲ့နောက်ပြီးတော့မှအဲ့ဒီရလာတဲ့ data တွေကိုဒီ occipital lobe ကသူကတုံးကုန်လုံး processing ခေါ်တယ် data processing ဆိုတာအစီအစဉ်ကြအောင်လုပ်ရတယ်နော်အဲ့ဒါဟာ neurology ကပြောတာ data receiving ကပထမတစ်ဆင့်ပြီးတော့မှပါတယ်နော်data processing ဆိုဒုတိယအဆင့်အဲ့ဒီမှာသင်္ကြူကပထမအဆင့်ကိုတံပတိစ္ဆနာခေါ်တယ်ဟုတ်ကဲ့လားလက်ခံတယ်ဒုတိယအဆင့်ကတော့ဗါတယ်နော်တန်တီရဏတန်တီရဏဆိုတာဗါခေါ်တော့ data processing နော်နောက်ပြီးတော့မှတစ်ခါအဲ့ဒီ data တွေ process လုပ်ပြီးပြီဆိုတော့မှ data တွေကို set လုပ်ကြခေါ်တယ်အဲ့ဒီဟာ data setting data တွေ set လုပ်တဲ့ကိစ္စကိုတော့ဖြစ်ရင်အဘိဓမ္မာကဝဋ္ဌာပနလို့ခေါ်တယ်နော်အဲ့ဒီအလုတ်၃မျိုးကိုလုတ်တာ occipital lobe ကအလုတ်လို့ရတယ် occipital lobe ကအဲ့ဒီလိုအကုန်လုံး data တွေကို process လုပ်ပြီးပြီနော် set လုပ်ပြီးပြီဆိုတော့မှတခါနောက်မှကပ်ရရဲ့ရှိတဲ့ visual center ကိုဒီကားချက်ကိုပို့ပေးလိုက်တာနော်အဲ့တော့ဟိုတနေ့ပြောခဲ့တယ်လို့ဒီ၃ဆင့်ဟာ data receivingdata setting data processing ဆိုတာဟာဘာနဲ့တူတုံဆိုတော့ကင်မရာရဲ့မှာဒီ film လေးကို develop လုပ်တာရယ်နော် fixing လုပ်တာရယ်နောက်ပြီးတော့ receiving fix developing data ဟော fixing သုံးခုပါတယ်နော်လက်ခံတယ်တံတိစ္ဆနာနော် data receiving နောက်ပြီးတော့မှ developing နော် data processing နောက်ပြီးတော့မှ fixingနော် data setting အဲ့ဒီသုံးခုလုပ်ပြီးတော့နောက်ကကပ်ရရှိတဲ့ visual center ကိုပေးလိုက်မှ visual center ကဘာလုပ်တာလဲအယုတ်ကကူးပေးတယ်အယုတ်ကကူးပေးတယ်ဆိုတော့ positive ကနေပြီးတော့ negative ကနေ positive ကိုကူးတဲ့အလုပ်မျိုး data ပို့အဲ့ဒါ visual center ကလုပ်တယ် visual center ဆိုရက်စီကအချိန်ပေါင်းများစွာသူကရုပ်ပုံတွေထုတ်ပေးတယ်အဲ့လိုထုတ်တာနော်ဒီဘုရားဘာသာရဲ့ဟိုတင်းကတင်းကျူကပါခေါ်လို့ဇဝနာ
ซออึลุบิลุบิกะเนจิงลุบุงซอดีมา9เจิงลุบิซอ9เจิงเอร่อดีอายุงะอะเฉยเม็ดเนอายุงอติมหันตายุงซอยิงนอกกะถัดปิ๊ดซอ9เจิงนอกกะตะถายุงซอรา2เจิงถัดปิ๊ดอลุลุบิเอร่ากะဒီဝင်လာတဲ့အာယုံဤအချိန်ပြင်းမှုပေါ်မှာမိပြီးတော့နောက်ထပ်အလုံးနှစ်ခုထပ်လုပ်တဲ့တရားယုံအဲ့ဒါကဘာလုပ်တာလဲဆိုတော့အဲ့ဒါကဘာလုပ်တာလဲဆိုတော့ recording နော်ဘာလုပ်ထားတာလဲမြင်တဲ့အာယုံကိုနောင်အခါတွင်အသုံးပြုနိုင်ဖို့အတွက်မှတ်တမ်းတင်ထားတာနော်အဲ့တော့အဲ့ဒီလိုသဘာဝတရားတွေဒီယူပက္ခန္ဓာနှင့်นามขันธ์2ปาต้วยอยู่อลุลุจะปงโกตุอไปนิตุกันธะติติชาจาตบอปอกนาเลมะอายุรุอิอจังอายุรุอิลุงาบลาจี้เจเรบลาไก่มุ่ยเรสุรากูตี้ล่ะဒီဘက်ကမျက်လုံးဘက်ကရှိနေတဲ့ပစ္စည်းကရိယာတွေကလည်းအလွန်ကောင်းမှဒီမှာရှိနေတဲ့အဓိကရတီနာလို့ခေါ်တဲ့အလင်းရောင်ဖြီးတိုင်းဖြီးတိုင်းဓာတ်ပြောင်းလဲအောင်လုပ်ပေးနေတဲ့ photo sensitive cell ခေါ်တယ်အဲ့ဒါဟာဘာလို့လဲတော့စက္ခုပစာရဟုတ်ပါလားစက္ခုအကြည်ရုပ်ရဲ့စွမ်းအားကဒီပါအလုပ်လုပ်နိုင်လို့အလင်းစွမ်းအားမှပြီးလျှက်စစ်စွမ်းအားကိုပြောင်းလဲပေးနိုင်အောင်ဒီစွမ်းထက်တယ်နော်ဒီပြင်ဟာတွေကမလုံနိုင်ဘူးဟုတ်ကဲ့လားအဲတော့အလင်းစွာအားကြီးအလုတ်လုတ်တဲ့နေရာမှာနှစင်အပြင်ဘက်ကအလင်းလှိုင်းနဲ့ဝင်လာတာဟာသက္ခုပတာရာခေါ်တဲ့မျက်စိအကြည့်ဖြီးအောင်ပဲလာတဲ့အပိုင်းကိုပါခေါ်တဲ့ယူပါယရဏအဲ့ဒီအလင်းစွာအားကမျက်စိစွာအားဖြီးပြောင်းပြီးတော့အတွင်းအာယုံလှုပ်ဆောင်ရာဌာနမနောဒွာရအထိယူလာတဲ့အာယုံကလျှက်စစ်တအားဖြစ်နေယူလာတဲ့အဲ့ဒီလျှက်စစ်တအားနဲ့ယူလာတဲ့ electron ရဲ့ image ကိုသူ့ရဲ့အာယုံကိုတော့ဘာခေါ်လို့သက္ခုအာယရဏခေါ်တယ်ဟုတ်ကဲ့အဲ့တော့ကိစ္စကနှစ်ပိုင်းနှစ်ကန္တလုံနေလို့အာယုံကိုနာမည်နှစ်မျိုးပေးရတယ်ဟုတ်ကဲ့အလုတ်ကိစ္စတစ်ခုမှားရင်အာယုံအလုတ်ပဲနှစ်မျိုးလို့နှစ်မျိုးဟုတ်ကဲ့ရှေ့ပိုင်းကပါတယ်လို့ယူပါယရဏအတွင်းပိုင်းကသက္ခာယရဏအဲဒီအတိုင်းပဲအပြင်ကဝင်လာတဲ့အခုကြားနေတဲ့ဘာတွေလို့အတန်လှိုင်းနေအဲ့ဒါတွေကိုပါခေါ်လို့တတ္ထာယရဏတတ္ထာယုံနောက်နာအကြည့်နဲ့ထိပြီးတော့လျှက်စစ်တပ်ပြောင်းသွားပြီးတော့ဒီအာယုံဖန်းနဲ့ temporal လုတ်ခီအောင်ပယ်ပေးတယ်နာကပယ်ပေးတယ်အဲ့တော့နာအကြည့်မှဒီအုံနောက်ခဲကရှိနေတဲ့အတန်ကိုဖမ်းတဲ့နေရာအထိပဲလာတဲ့အာယုံကြတော့တတ္တာယုံလို့မခေါ်တော့ဘူးပါတယ်လို့သောတာအာယုံဟုတ်ကဲ့အဲ့တော့တတ္တာယုံနဲ့ဘယ်သူနဲ့တွဲလို့လို့တာတော့သောတာအာယုံနဲ့တွဲအလုပ်လုပ်ရဟုတ်ကဲ့အဲ့တော့အတွင်းအာယုံတွေကိုသေပေးတာကတော့အာလုံးကလျှက်စစ်စွန်အာတွေအပြင်ကဝင်လာတဲ့အာတွေကတော့တစ်ခုနဲ့တစ်ခုမတူဘူးဒီမျက်စိမှာဝင်လာတာကအလင်းစွာအားနားမှာဝင်လာတာကအတန်စွာအားသို့တော့အတွင်းရောက်သွားတဲ့အခါဘာအဖြစ်နဲ့သူတို့သွားကြတာလဲလျှက်စစ်အားနဲ့သွားကြအဲ့ဒီသဘောတဘာဝများဘူးတိတိချာချာနှလုံးသွင်းတတ်စင်ကျင်ဓမ္မရုပ်တရားနှင့်နံတရားပူတွဲပြီးတော့လုပ်ငန်းဆောင်ရွက်နေဖို့ကိုသဘောပေါက်တယ်နော်အဲ့ဒီလိုသဘောပေါက်နားလည်မှဘာကိုသိလာတာတုံးဆိုတော့အလင်းစွမ်းအားကလည်းပါတယ်တုံးဓာတ်သဘောတွေအလင်းဓာတ်တွေနော်အလင်းစွမ်းအားကလည်းပါတယ်တုံးအလင်းဓာတ်အလင်းစွမ်းအားကလည်းအလင်းဓာတ်အဲ့ဒီအလင်းဓာတ်ကတဆင့်ပြောင်းသွားတော့ဘာဓာတ်တုံးလျှက်စစ်ဓာတ်အဲ့တော့အမှန်စင်စစ်ဘသူတွေအလုပ်လုပ်နေတာတုံးဓာတ်အားဟုတ်ကဲ့လားအမှန်တကယ်အလုပ်လုပ်နေပါဓာတ်အားရေအလင်းဓာတ်အားရေလျှက်စစ်ဓာတ်အားရေအလုပ်လုပ်နေလို့ဘာဖြစ်တာလဲမြင်နေအတန်အားရေအတန်ဓာတ်တွေနဲ့
တရားစစ်ဓာတ်တွေတွဲပြီးအလုံးလုံးလို့ရှားတယ်အဲ့ဒီမှာတည်တည်ချာချာနှလုံးတွင်းရဆင်ခြင်ရမယ်အချက်ပေါ်လာတယ်ဟုတ်ကဲ့လားမြင်တဲ့ကိစ္စမှာလဲရဲအတွင်းကတည်ပြီးတဲ့အာယုန်တွေဘယ်သူကတည်ပြီးရတော့ရစစ်စွမ်းအားပဲအကြာကိစ္စကိုတည်ပြီးတဲ့နေရာမှာလဲပဲစွမ်းအားတော့လျှက်စစ်သွားအဲ့ဒီအတိုင်းပဲအဲ့ဒီအတိုင်းပဲအဲ့ဒီအတိုင်းပဲအနတ်မှာရှိနေတဲ့ဟာဝင်လာတဲ့အနတ်ပါတဲ့ဓာတ်ဟိုရင်းလေးတွေကမော်လီကျူးလေးတွေကဒီဃာဏပတာရာကိုထိလိုက်တာဟုတ်ကဲ့လားထိလိုက်တော့ဃာဏပတာရာမှာရှိတဲ့နှာခေါင်းရည်လေးနဲ့အဲ့ဒီဝင်လာတဲ့လေတွေကပါတဲ့အနန္တကိရိယာအကြီးပြောပြီးတော့သွားပြီးတော့ကနပ္ပာရာခေါ်တဲ့အကြည်ယုတ်လေးကိုထိတယ်အဲ့ဒီအကြည်ယုတ်ရဲ့စွမ်းအားကပါတယ်ထိလိုက်တဲ့ယုတ်ပစ္စည်းအရေလေးကိုချက်ချင်းသူပါပဲအဲ့ဒီအလျာစစ်အားလေးရပဲတော့အနံဖန်းတဲ့နေရာကိုသူပို့ပေးတယ်နှာခေါင်းကနေပြီးတော့အနံဖန်းတဲ့နေရာအထိပို့ပေးတဲ့အာယုံကိုတော့ပါခေါ်တော့နှာခေါင်းအာယုံဃာနနော်ဃာနယရဏအဲ့ဒီလိုပဲလျှာရှာမှာရှိတဲ့ပါလေးတွေတို့အရသာကိုဖန်းတဲ့ကရိယာလေးเนาะအဲ့ဒါကိုဒီဇိမ်ဘွားပတာရဇိမ်ဘွားပတာရနဲ့သက်ဆိုင်ရာနေရာလေးနဲ့ပါလို့ပါတယ်ဆက်ထားတယ်ဆက်ထားတော့အဲ့ဒီကိုပို့တဲ့အခါကျတော့ဒီထိလိုက်တဲ့လျာကြီးနဲ့အကြီးပြောနေတဲ့ဟာလေးတွေကဘယ်သူနဲ့တွားထိတာလဲသိမ်ဝပတာရလို့ခေါ်တဲ့ disbat leading နဲ့ထိတာအဲ့ဒီ disbat leading ကစွမ်းအားကထိလိုက်တဲ့ဟာလေးကိုချက်ချင်းသူပါပြောင်းပေးလိုက်တာဘုရားစစ်အားပြီးတော့မှ test center ရောက်အောင်ပို့ပေးတယ်အဲ့တော့ disbat ကနေပြီးတော့ test center ထိအောင်ရောက်အောင်ပို့ပေးတဲ့ဟာကိုတော့ပါခေါ်လို့သိမ်ဝအာယုံသိမ်ဝယရဏလူဝေကာယယရဏကာယယရဏကြတော့ပူ၍နေရာတောင်မှကျဲတယ်နော်သိမ်ဟိုအဲ့ဒီကာယယရဏကိုဖမ်းရတဲ့နေရာကြီးကလည်းအကျယ်ကြီးလုထားရနော်အဲ့ဒီတော့အာယုံကအဲ့ဒါဒီအာလုံးကပါတယ်နော်အပြင်အာယုံငါးပါးပြီးတော့မှအတွင်းကဆက်ပြီးအလုံးလုတဲ့အာယုံကငါးပါးအဲ့ဒီဟာနှစ်ခုပေါင်းတော့ဘာဖြစ်လဲ10ပါးအဲ့ဒါတွေလည်းမကဘူးမနေ့ကပြောတဲ့ကိစ္စအဝါဝါကိုအတွင်းကအလုံးလုနေတဲ့ဘာရှိသေးရောမနောဝိညာဉ်ဟုတ်ကဲ့လားမနောဝိညာဉ်ကနော်အလုလုတဲ့အခါကြတော့တဲ့မာမနာယရဏနော်သူ့ကိုသူ့ဟာနဲ့သူအလုလုတာမနာယရဏရဲ့ပါတယ်တော့ဓမ္မာယရဏရဲ့အဲ့ဒီကိစ္စပို့ပြီးတော့နှလုံးသွင်းဓာတ်ဆင်ခြင်ဓာတ်ဖို့လူလာတယ်နော်အဲ့ဒါဟာဘာနဲ့ဆက်နေတာလဲဆိုတော့ဒီသဘာဝတရားတွေကိုလိလာတိုင်းလိလာတိုင်းဘာနဲ့ဆက်တော်နေတာလဲ73ခုဟုတ်ကဲ့လား73ခုကဘာဆက်တယ်ရောဟုတ်ကဲ့လား73ခုကဘာဆက်တယ်ရောဝိပါကဆက်ကိလေသာဆက်ကမ္မဆက်ဟုတ်ကဲ့လားအခုရိုးရိုးလေးအလုံးလုံးနေတဲ့အလင်းဓာတ်တရားစစ်ဓာတ်တို့လုံနေတာပါဆက်တော့ဝိပါကဆက်ပဲရှိသေးတယ်ဟုတ်ကဲ့လားဝိပါကဆက်ကပြီးလိုက်တဲ့အယုတ်တွေကိုထပ်ပြီးအလုံးလုံးတဲ့ပါတယ်တော့ဣလေသာဆက်နော်အဲ့ဒီဣလေသာဆက်မှာဘယ်လိုအလုံးလုံးတာတော့နောဝိညာဉ်အလုံးလုံးတာအဲ့နောဝိညာဉ်ကအလုံးလုံးပုံမှားအဆင့်နှစ်ဖြင့်ဟုတ်ကဲ့လားကိလေသာစက်ကအလုလုတာမနောဝိညာဉ်အလုလုပြဲပြီးတော့သူကအလုလုပြီးတော့ဘယ်ကိုပေးလိုက်တာတော့ကမ္မစက်ကိုပေးလိုက်တယ်နော်အဲ့ဒီကမ္မစက်ကလည်းဘယ်သူနဲ့အလုလုတာတော့မနောဝိညာဉ်နဲ့ပဲမနောဝိညာဉ်ညင်တူလားမတူဘူးဒီမှာကိလေသာစက်တုန်းကသူဘာလုပ်ပြရအောင်အမြင်အာယုံကိုပုဂ္ဂိုလ်ဖြစ်အောင်လုပ်ပြတာဟုတ်ကဲ့လားအမြင်အာယုံကိုဘာဖြစ်အောင်လုပ်ပေးတာရောပုဂ္ဂိုလ်ဖြစ်အောင်လုပ်ပေးတာအဲ့ဒီမနောဝိညာဉ်ကတပိုင်းနော်နောက်တစ်ခါအဲ့ဒီအမြင်အာယုံကပြေးလိုက်တဲ့ဟာပေါ်မှာကြိုက်မကြိုက်ထပ်လုပ်ပေးတဲ့ကမ္မစက်ကအလုလုပြပါတယ်ရောမနောဝိညာဉ်ကတပိုင်းအ
အဲ့ဒီမှာထူးတာကဟောရီအလင်းကပြလိုက်ကြပါတယ်နော်အယုတ်ပုံဟုတ်ကဲ့လားဒီ process ကြီးတစ်ခုလုံးကပြလိုက်တာပါတယ်နော်အယုတ်ပုံအဲ့ဒီအယုတ်ပုံကိုဘာဖြစ်အောင်လုပ်ပြလိုက်ကြတော့လူဖြစ်အောင်ဟုတ်ကဲ့လားသူကပြောင်းပေးတာသူကပြောင်းပေးတာနော်ကိလေသာစက်ကနောက်တစ်ခါအဲ့ဒီလူကိုဖြစ်တာမုန်းတာဖြစ်အောင်လုပ်ပြတာပဲစက်ကလုပ်ပြတာနော်အဲအဲ့ဒီမှာမနောဝိညာဉ်ကြီးအလုံးလုံးနေတာဟုတ်ပထမဒီလူဖြစ်အောင်လုပ်ပေးတဲ့ဟာကိုဘာခေါ်လဲဓမ္မယရဏဟုတ်ကဲ့လားဒီကိလေသာစက်ကလုတ်တဲ့ပါတယ်နော်ကိလေသာစက်ကလုတ်ထုတ်လိုက်တဲ့လျှက်စစ်ဓာတ်နဲ့ပို့ပေးလိုက်တဲ့အာယုံဘာရအာယုံခေါ်တော့ဓမ္မယရဏဟုတ်ကဲ့လားအဲ့ဒီဓမ္မယရဏကိုယူသွားပြီးတော့မှဖြစ်တယ်မုန်းတယ်တွေလုတ်တဲ့အခါကျတော့ပါလေတော့မနာယရဏဟုတ်ကဲ့လားမနောအာယုံအဲ့ဒီသဘောတွေကိုတည်တည်ချာချာပိုင်ပိုင်ချာချာသူ့နေရာနဲ့သူ့အလုတ်လုတ်ပုံကိုတည်တည်ချာချာနှလုံးသွင်းတတ်ရှင်ကျင်တတ်လာမှဟောဒီကိစ္စလေးကိုလုတ်ပင်တာလက္ခဏာအောက်ဆီဘီတလုတ်နောက်ပြီးတော့မှတရားနေပြီးတော့ထပ်ပြီးတော့အယုတ်ပုံပေါ်ပေးတာဟာ visual center အဲ့ဒီကနေပြီးတော့မှဟောဒီရှိနေတဲ့ဘုံနောက်ရဲ့ရှေ့ပိုင်းမှာရှိနေ frontal lobe ခေါ်တယ်အဲ့ဒီကိုဒီကအယုတ်ကားလေးပေးလိုက်မှဒီနေရာကမလုတ်ပြရတော့အယုတ်ကားကနေပြီးတော့လူဖြစ်အောင်လုတ်ပြတာ transformation ဟုတ်ကဲ့လားအဲ့လို transform လုပ်ပြီးတဲ့အခါကျတော့မှဖြစ်တယ်မုန်းတယ်လို့လုပ်တဲ့စိတ်ဟုတ်ကဲ့လားဖြစ်ချင်းမုန်းခြင်းတို့သည်စိတ်ဤပါဖြစ်တာနော်လှုပ်ရှားမှုဟုတ်ကဲ့လားဖြစ်ချင်းဟာလည်းပါတယ်နော်စိတ်ဤလှုပ်ရှားမှုမုန်းခြင်းကလည်းပါတယ်နော်စိတ်ဤလှုပ်ရှားမှုအဲ့ဒါလေးကိုလို့ခေါ်လို့ emotions အဲ့ဒီ emotions တွေကိုအလုတ်လုပ်တဲ့နေရာကိုဘာခေါ်လဲ frontal lobe ဟုတ်ကဲ့လားအဲ့ဒီ frontal loop ရောက်အောင်ပို့ပေးနေရတဲ့ပါတယ်ဓမ္မာယုံနဲ့ပါတယ်မနောအာယုံဟုတ်ကဲ့နော်အဲ့တော့သဘာဝတရားတွေအလုံးလုံးနေဘုံကိုတည်တည်ချာချာပိုင်ပိုင်ချာချာအခုခေတ်မှာပြောလာတော့ပို့၍တည်တည်ချာချာသိလာတယ်မူလပါဠိစကားထဲမှာပါနေတဲ့စကားလုံးတို့ဤအဓိပ္ပာယ်ကိုအခုအခါမှာပို၍ပြက်ပြက်သားသာပိုင်ပိုင်ချာချာဖြစ်ရှင်းတတ်တယ်အဲ့ဒီသဘောဟာအာယုံဆိုတဲ့ဇာတာတို့အလုံးလုံးနေပုံမှာအာယုံတို့ဤအလုံးလုံးရာနေရာအာယုံအဖြစ်သဲလာခဲ့တဲ့ဒီတဘာဝတရားတို့တစ်ခုနဲ့တစ်ခုအပြင်မှာတုန်းကသူကန္တာနဲ့သူမတူကြဘူးသို့သောအတွင်းကြတော့လျှက်စစ်အားတွေနဲ့ပဲအလုပ်လုပ်ရတယ်။သို့လျာတွင်လျှက်စစ်အားလို့ဆိုတော့ညာလည်းပဲသူ့လိုင်းနဲ့သူလျှက်စစ်အားခြင်းလည်းမတူအဲ့ဒါကြီးကထူးခြားတယ်။ဘယ်လိုထူးခြားတာတုံးလို့ဆိုလို့ရှိရင်နော်သေးသေးချာချာနှလုံးသွင်းလို့ဆင်ခြင်လို့ကြည့်မယ်ဆိုရင်ဒီသဘာဝတရားတွေဤအလုပ်လုပ်ကုန်အာယုံကနေပြီးတော့အလုံးလုံးလိုက်တယ်ဆိုရင်နောက်ဆုံးမိတ်ပါတယ်လို့ဒေါသဖြစ်တဲ့စီထီချစ်တဲ့ကြိုက်တဲ့စီထီအာယုံကမလုပ်ပေးတာလို့ပယ်ပေးသွားတာဟုတ်လားအပြင်အာယုံကအလင်းအာယုံအဆင်းအာယုံကပယ်ပေးသွားတယ်အတွင်းကရှိနေတဲ့သက္ခုအာယုံကနေပြီးတော့လူရလူရကိုပို့ပေးရပို့ပေးတဲ့အခါမှာစိတ်တွေကမဖြစ်လာဘူးလှုပ်ရှားတယ်တက်ကြွတယ်ဟုတ်ကဲ့လားဒေါသစိတ်တွေပေါ်တယ်လောဘစိတ်တွေပေါ်တယ်သဘာဝတရားတွေအစွမ်းအားတွေအလုံးလုံးနာအဲ့ဒီစွမ်းအားတွေကအလင်းစွမ်းအားလျှက်စစ်စွမ်းအားနဲ့တွဲပြီးတော့မြင်ကိစ္စခြေကိစ္စကြိုက်ကိစ္စအတန်စွမ်းအားနဲ့လျှက်စစ်စွမ်းအားနဲ့တွဲပြီးတော့ခုနကပြောလိုပဲဒီအတန်ကငါရန်တူဒီအတန်ကငါချစ်တူလို့အလုံးလုံးနေတာအဲ့ဒီသဘောတွေကိုသေးသေးချာချာမိမိတို့ဤဉာဏ်မှာထင်ရှားလာအောင်ဆင်ခြင်ဖို့စဉ်းစားဖို့ဒါဟာအလွန်အရာကျယ်သွားပြီဟုတ်
အဲဒီတော့သိဖို့လိုတာလေးရပါတယ်လို့ဆိုရင်အပြင်ကဝင်လာတဲ့ပါတယ်လို့အာယုံ၅ပါးကိုပဲအဓိကထားကြည့်နော်ဘာအာယုံတွေလို့အစင်အာယုံအတန်အာယုံအနတ်အာယုံအရသာအာယုံအတွေ့အာယုံဟုတ်ကဲ့လားဒီ၅မျိုးစလုံးဒီလူတယောက်စီတယောက်စီကိုစင်ဆက်မပြတ်ထပ်၍အာယုံနှင့်အထောက်အပံ့ပေးနေတာနော်အဲ့ဒီအာယုံကိုသူ့ပစ္စည်းနဲ့သူ့အလုပ်ကိုဖမ်းယူနိုင်လို့အဲ့ဒီဖမ်းယူရတဲ့ဟာတွေကဘာတွေဖြစ်လာလဲသိတဲ့သဘောနော်သိတဲ့သဘောလေးကမျက်စိကသိရင်ပါတယ်လို့အမြင်နားကသိရင်အကြာအဲ့တော့သက္ကုဝိညာဉ်သောတဝိညာဉ်ဒီလိုခေါ်နေတာဟုတ်ကဲ့အဲ့တော့ထူးခြားတဲ့သဘောလေးတွေကိုသိချာကြည့်သူကရိယာကသူအာယုံကိုပဲဖမ်းနိုင်တယ်အခြားအာယုံကိုမဖမ်းနိုင်ဘူးဟုတ်ကဲ့အဲ့တော့အခုဆိုပါတော့ချမ်းတဲ့အခါချောင်းတွင်းမှာနေပူဇာလုပ်နေမဟုတ်လားနေပူဇာလုံနေဆိုတော့ဒီနေကပေးလိုက်တဲ့ဘာတွေတော့အပူစွန်းအင်းနေအဲ့ဒီအပူစွန်းအင်းနေနော်ဘယ်ပေါ်ကိုကြတော့ခန္ဓာကိုယ်တစ်ခုလုံးပေါ်ကိုကြနေတာအဲ့ဒီအပူစွန်းအင်းနေနဲ့အတူတူဘသူတွေလဲပါလာတော့နေစီကအပူတွင်ပါလာသလားအလင်းစွန်းအင်းနေလဲပါလာတယ်ဟုတ်ကဲ့လားနေကတခါတည်းတပြိုင်နက်တည်းဘာစွန့်ရင်နဲ့ဘာစွန့်ရင်ပေးရအောင်အလင်းစွန့်ရင်နဲ့အပူစွန့်ရင်နှစ်မျိုးပေးနေတာပေးတော့ညာလေးပဲအပူစွန့်ရင်ကိုဘသူကသာဖတ်နိုင်တာရောကိုအေးပြားမှရှိတဲ့အကြည်ယုတ်ဟုတ်ကဲ့လားကာယပတာရကသာဘသူကဖတ်နိုင်တာရောအပူစွန့်ရင်ကိုဖတ်နိုင်တာအပူစွန့်ရင်သာဖတ်နိုင်တဲ့အရေးကသူ့ပေါ်အလင်းရောင်တွေမကြဘူးလားကြပြီမဲ့ तू ကတူကမြင်တဲ့အလုပ်လုပ်နိုင်လားမလုပ်နိုင်ဘူးเนาะအဲအဲ့ဒီလင်းတဲ့ဟာကဘယ်သူမှအလုပ်လုပ်နိုင်တာတော့မျက်စိကမှအလုပ်လုပ်နိုင်တာမျက်စိကအလုပ်လုပ်မှမြင်ကိစ္စပေါ်တယ်ကိုယ်အရေပြားကအလုပ်လုပ်မှပူရဲနှွေးတဲ့ကိစ္စပေါ်တယ်ဟုတ်ပါလားအဲ့တော့အာယုံတို့သည်เนาะသူဟာနဲ့သူအလွန်နိကတ်စွာဒီယူပက္ခဏာဘောမှထိခိုက်ကြရောက်နေတော်လဲပဲသူရဲ့အကြည်ယုတ်သူပတာရကအလုံးလုံးမှသူစိတ်ဖြစ်တယ်ဟုတ်ကဲ့လားကိုယ်ကာယကလှုပ်လိုက်တဲ့အခါဘာစိတ်ဖြစ်တော့ကာယပတာရကာယဝိညာဉ်စိတ်အဲ့ဒီစိတ်ကဘာလဲတော့ပူတယ်လို့သိတဲ့စိတ်ဒါလေးကိုပါခေါ်တော့ကိုယ်ကပြောတဲ့အတွေ့အထိသိတဲ့စိတ်သိရပါတယ်တော့ဉာဏ်စိတ်ဉာဏ်စိတ်နဲ့အတွေ့အထိနဲ့အလုံးပါဖြစ်ရောဌာနရယ်ဟုတ်ကဲ့ဉာဏ်စိတ်ဒီဉာဏ်ကိစ္စအတွေ့အထိစိတ်ပြီးအတွေ့အထိကိစ္စအဲ့ဒီလိုကိစ္စနှင့်တကွာခံယူသောပတာရပုတ်ဆောင်ပြီးသောအာယုံတို့ကြွယ်ကြွယ်ပြားပြားဉာဏ်နှင့်ရှင်၍စင်စားဓမ္မတဘာဝတရားတို့ဤထူးဆန်းအံ့ဩဝယ်ကောင်းသောလုပ်ငန်းများကိုသိတယ်ဟုတ်ကဲ့လားတဘာဝတရားတွေဟောဖြစ်တော့ထူးဆန်းအံ့ဩဝယ်ကောင်းအောင်အလုပ်တွေလုပ်ဘလို့ထူးဆန်းတာလဲအခုပြောတဲ့အလင်းအားနဲ့အပူအားနှစ်ခုတပြိုင်နဲ့ဒီခန္ဓာကိုယ်ကိုကြားပြင်မယ်လို့အရေပြားကဘာကိုသာယူလို့အပူကိုယူပြီးတော့ပူတယ်လို့ပြောတယ်မျက်စိရတာပါတယ်နော်အလင်းကိုယူပြီးတော့မှမြင်တယ်လို့ပြောတယ်ဟုတ်ပါလားအဲ့တော့မြင်တဲ့အလုံးနဲ့ပူတဲ့အလုံးနှစ်ခုဒီတစ်ခုနဲ့တစ်ခုမတူဘူးခြားနာတယ်ဟုတ်ကဲ့လားလာတုန်းကတော့နေစီရလာတုန်းကတော့သူတို့သဘာဝအတိုင်းနေစိတ်မကွာဘူးနော်အလင်းရဲ့စွမ်းအားမှာရောင်ကြီးခေါနှစ်တွယ်ရှိတဲ့ထဲကအနီးရောင်ကြီးခေါ်တဲ့နော်ဒီ red line အဲ့ဒီ red line ရဲ့ wavelength နော်သူ့ရဲ့ line အလျာနဲ့ဒီအပူဓာတ်ကိုသဲလာခဲ့တဲ့ infrared ခေါ်တဲ့ line အလျာနှစ်ခုဟာနည်းနည်းပဲကွာတယ်အဲ့ဒီလိုနည်းနည်းလေးပဲကွာတာတောင်မှအဲ့ဒီကွာမှုလိုင်းအလျာလေးနည်းနည်းရှည်သွားတဲ့အပူလိုင်းကိုဟောဒီလိုင်းအလျာလေးတူတဲ့ဥရင်ကဒါအနီးနော်ဒါကအနီးလွန်နော်နည်းနည်းလေးပဲရှည်တယ်
အနီရောင်ကလွန်သွားတယ် infrared အဲ့ဒီနှစ်ခုလိုင်းညင်းတာ electromagnetic wave ပေါ်တယ်လိုင်းညင်းသူတော်ညာလဲပဲဖန်နိုင်တဲ့ကရိယာနှစ်ခုမတူဘူးမျက်စိက bright ထိတာဖန်နိုင်တာတော့အလင်းလိုင်းအနီလိုင်းထိဖန်နိုင်တာအနီလိုင်းနဲ့လိုင်းအလျာနည်းနည်းရှည်သွားပြီဆိုရင်သူနဲ့မဆိုင်တော့သူကမလုတော့ဘူးဘုသူ့ဘာသာလည်းမလုတော့ဘူးဘုသူ့ဘာသာလုရတာတော့အရေးပြားမှရှိနေတဲ့ skin sensory cell ကလည်းအလုလုရတော့တယ်ဟုတ်ကဲ့လားအဲ့ဒီတော့ဒီအကြောင်းအရာတွေဟာစနစ်တကျသိပ္ပံနည်းကြလိလာလာတိုင်းဘာရထူးခြားမှုတွေကိုသိလာတော့အာယုန်နေတစ်ခုနဲ့တစ်ခုမတူအာယုန်လေးကိုသဲလာတဲ့သွမ်းအားတွေလည်းတစ်ခုနဲ့တစ်ခုမတူအာယုန်လေးကိုဖန်တဲ့ကိရိယာတွေကလည်းတစ်ခုနဲ့တစ်ခုမတူပြီးတော့အတိဖြစ်အောင်လုပ်ပေးနေတဲ့သိစိတ်တွေကလည်းပဲတစ်ခုနဲ့တစ်ခုမတူဟုတ်ပါလားအဲ့ဒီလိုမတူခြားနာတဲ့သဘောတွေကိုနားလည်လာမှပါတယ်နော်ဒီခန္ဓာကိုယ်ကြီးရဲ့လုပ်ငန်းသဘာဝနော်ဒီခန္ဓာကိုယ်ကြီးရဲ့သိကိစ္စနော်အလုပ်တွေဟာဒီအာယုန်တွေကိုပဲမီပြီးတော့လုံနေရတာမှအာယုန်ပြောင်းတိုင်းဓာတ်ပြောင်းတယ်အတိတွေပြောင်းနေအမြင်ဓာတ်ကအကြာဓာတ်အကြာဓာတ်ကအနန္တအနန္တကအတုအထိဓာတ်တစ်ခုပြီးတစ်ခုအာယုန်အမျိုးမျိုးကိုပြောင်း၍ဓာတ်လုံနေရတာနော်ဖန်းယူနေရတယ်နော်အာယုန်အမျိုးမျိုးကတော့ဓာတ်လုံနေတာနော်စင်ဆက်မပြဒီခန္ဓာကိုယ်ကြီးကိုရိုက်ခတ်နေတယ်အပြင်ကအာယုန်တွေကစင်ဆက်မပြသူတို့ရိုက်ခတ်နေတာကိုဒီအာယုန်ဖန်ကရိယာတို့ကစင်ဆက်မပြမလုပ်နေရတာနော်ဖန်နေရတယ်ဖန်နေတော့ညာလေအဲ့ဒီမှားပြီးပြီးချာချာစဉ်းစားရစဉ်းကျင်ရမယ်အချက်နော်အခုလိုပြောနေတဲ့အချိန်မှာအတန်လှိုင်းတွေကနားတွေကိုဝင်နေအတန်လှိုင်းတွေကဝင်တဲ့အချိန်နဲ့တပြိုင်နဲ့တည်းမှာပဲအလင်းလှိုင်းတွေကပါကိုဝင်နော်မျက်စိတွေကိုဝင်နေအဲ့ဒီမှာမျက်စိတဲကိုဝင်လို့အမြင်ဓာတ်ဖြစ်တယ်နားတဲကိုဝင်တော့ဖြစ်တယ်ကြားဓာတ်ဖြစ်တယ်သို့သောတဆင့်တက်ပြီးနည်းနည်းစဉ်းစားအကြားဓာတ်တွေနားမှာဖြစ်တယ်အမြင်ဓာတ်တွေမျက်စိမှာဖြစ်တယ်ဆိုပေမဲ့လို့မြင်တာကိုနော်မြင်မှန်းသိတာနဲ့ဉာဏ်ယုံမြင်တာနဲ့နှစ်ခုကွဲတယ်ဟုတ်ကဲ့လားဉာဏ်ယုံမြင်တယ်ဆိုတာဟာသူ့ကိုအာယုံမပြုဂရုမစိုက်တော့ဉာဏ်ယုံသာမြင်ပြီးပြီးသွားတယ်သူ့ထဲကပါတဲ့သဘောတဘာဝကိုသေသေးချာချာစူးစူးဆိုက်ဆိုက်ကြည့်မှမြင်တယ်ဟုတ်ကဲ့လားအဲ့ဒီမှာစကားလုံးနှလုံးကိုကြည့်မြင်စိတ်တွေမြင်စိတ်တွေမြောက်များစွာဖြစ်နေတော့ညာလဲပဲပါတယ်အာယုံယူပြီးကြည့်မှเนาะအဲ့တော့မြင်တဲ့အလုတ်တစ်မျိုးပြီးတော့ဗာလုတ်တဲ့အလုတ်တို့ကြည့်တဲ့အလုတ်တစ်မျိုးဟုတ်ကဲ့လားအဲ့ဒီနှစ်ခုကွဲအောင်စဉ်းစားဟုတ်ကဲ့လားဘာနဲ့ဘာနဲ့တော့မြင်တဲ့စိတ်နဲ့ကြည့်တဲ့စိတ်ဟုတ်ကဲ့လားစကားလုံးချင်းတူလားမတူဘူးဒီရိုးရိုးအလင်းရောင်တွေဝင်လို့လာထင်နေရင်မြင်စိတ်တွေကဖြစ်တာပဲသို့တော့သူ့ကိုအာယုံယူ၍မကြည့်ရင်ထင်မြင်ရှားရှားမသိဘူးအဲဒီမှာစကားလုံးတစ်ခုပိုးလာပြန်ပါတယ်တော့ထင်မြင်ရှားရှားသိတာနဲ့ထင်မြင်ရှားရှားမသိရရိုးရိုးမြင်စိတ်ကလေးတွေဖြစ်နေရင်ထင်မြင်ရှားရှားမသိဘူးကြည့်မှထင်မြင်ရှားရှားသိတယ်ဟုတ်ကဲ့လားအဲ့ဒီအကြောင်းအရာကို
ติติชาชาญาณเนี่ยสิญญามหกญินดาเนี่ยจี้ดาเนี่ยไม่ดูจ้าดาเนี่ยน้าถองดาเนี่ยไม่ดูหกล่ะไอ้นี่ตบาวะชิมั่นกูติติชาชาคว่ำจันจี้ธรรมะสิดาหกล่ะญินดาเนี่ยจี้ดาเนี่ยไม่ดูจี้เลยสุดแท้มาบาปาล่ะอายุสั่นเด้อเด้หกล่ะจี้เลยสอหลุดดาเด้อายุสั่นเด้ออายุสั่นมาจี้ดัดเด้อจี้มาบาเด้อทุรุชาชาญินเน่ทุอะตุนาฆะอตันนี่วินนี่ไปเมลุนาถองมาสุรุไส่ไส่นาถองมาบาหลุดดาเด้ออธิเบยรีตี้เด้อหอบบาไอ้ริโยไอ้ริตบาวะเตียรีมาอายุไส่หมู่ဆိုတဲ့သဘာဝပါဖြစ်တော့ပါတယ်ဟုတ်ကဲ့လားအာယုံစိုက်မှာပါဖြစ်တော့ရှားတယ်အာယုံစိုက်မှာမြင်တယ်အဲ့ဒါကြီးဟာသဘာဝတရားကြီးအလုံးလုံးပုံမတူ क्वे ပြကြပါလေเนาะအဲ့တော့အဲ့ဒီလိုအကြောင်းအရာတွေကိုသိမှဘာအကြောင်းကိုသိတာတော့အာယုံတို့ဤအကြောင်းဟုတ်ကဲ့လားအဲ့ဒီအာယုံတို့ဤအကြောင်းအာယုံတွေမတူဘုံအာယုံဖန်ကရိယာတွေမတူဘုံအာယုံကိုသိတဲ့စိတ်တွေမတူဘုံဟုတ်ကဲ့နော်အဲ့ဒီမှာကိုကမြင်အာယုံတွေကြားအာယုံတွေဘလောက်ဖြစ်နေဖြစ်နေသူတို့ကိုဟာရတယ်နော်သိသိချာချာအာယုံပြုမှကြားတယ်အာယုံပြုမှမြင်တယ်ဟုတ်ပြီနော်အဲ့ဒီသဘောရှိနေတယ်ဆိုတဲ့အကြောင်းကိုအခြေခံအားဖြင့်သိထားရအောင်နော်အဲ့တော့မြင်မှုကြားမှုတို့ပါအာယုံစိုက်မှထင်ရှားတယ်မြင်မှုဖြစ်ဖြစ်ကြားမှုဖြစ်ဖြစ်ဘာလို့မှတော့အာယုံစိုက်မှထင်ရှားတယ်အဲ့ဒီအကြောင်းကိုကြည့်နော်အာယုံမစိုက်ရင်မထင်ရှားဘူးဟုတ်ပြီနော်အဲ့ဒီအချက်အရေးကြီးနေအာယုံမစိုက်ရင်မတင်ကြဘူးအတန်တွေဘလောက်ဝင်ဝင်အစင်းတွေဘလောက်များများဟုတ်ကဲ့လားအာယုံဆိုင်မှာမြင်နေအာယုံဆိုင်မှာကြားတယ်နော်အဲ့ဒီသဘောကိုသိသိချာချာနားလည်အောင်စဉ်းစားရမယ်အဲ့ဒါဘယ်ကိုသွားဖို့ပြောနေတာရောစိတ်ရဲ့အခြေအနေကိုအခုဒီအခြေခံသဘောမှာဘာပါလာရောအာယုံဆိုင်မှုဟုတ်ကဲ့လားအာယုံစိုက်မှုနော်အဲ့ဒီအာယုံစိုက်တဲ့အာယုံကိုတိတိချာချာမိမိဣတတိနဲ့ဖမ်းယူမှအာယုံစိုက်တဲ့ဆိုတာပါလေနော်တတိနဲ့အာယုံကိုဖမ်းယူမှအာယုံကိုရတာအာယုံကိုရမှဟာလိုက်တာတကယ်ကြားတာနားထောင်လို့ကြားတာထို့တကယ်မြင်တာနော်အဲ့ဒီအကြောင်းအရာဘာလို့အရေးကြီးပြောနေတာတော့อายุนี่ก็บาอตันนี่บลาวินนี่อายุไม่ใส่ยังจะเอาอาศีอายุนี่บลาวมีนี่นี่วินนี่นี่อายุไม่ปลุยังอืมไอ้ไอ้เฉ็ดกะเลโหอาลูกออกมาเนี่ยเนี่ยซึ้งซ่ายามสิทธิ์อิอฉีกันตะบองมาบดุก็อาเยจีเนี่ยนะอายุใส่หมู่อาเยจีเอป่ะล่ะสิทธิ์ตะบองมาบาอาเยจีเนี่ยนะအာယုံဆိုင်မှုအဲ့ဒီအာယုံဆိုင်မှုအရေးကြီးကြောင်းကဘယ်မှာလို့နေတော့တိလာတရားအာထုတ်တော်အခါเนาะအာယုံတစ်ခုတည်းမှာရင်စိတ်ကနေဖို့ဆိုတာဟာဘာပါမှာရောအာယုံဆိုင်မှာဟုတ်ကဲ့အဲ့ဒီအာယုံကပါတယ်နော်ကမ္မထာအာယုံကမ္မထာအာယုံကိုအာယုံဆိုင်နေရင်အဲ့ဒီအာယုံထဲမှာစူးဆိုင်မှုအာကောင်းနေရင်ဘေးကအတန်တွေဝင်ပြီမယ်လို့ကြားသေးလားဒီအဲ့ဒီသဘောလေးခွဲတတ်ဖို့ဟုတ်ကဲ့လားအဲ့ဒီမှာအာယုံဆိုင်မှာပါတယ်သိလားကမ္မထာအာယုံကိုစူးစူးဆိုင်ဆိုင်အာထုတ်ပြီးယူနေရင်အတန်ဝင်တော့လဲမကြောက်ဘူးအစင်းဝင်တော့လဲမမြင်ဘူးနော်အဲ့ဒါဟာဘုသူရဲ့စွမ်းအားရောစိတ်စွမ်းအားနော်စိတ်စွမ်းအားဟာဘုသူနဲ့ပူတွဲတော့တတိနဲ့ဟုတ်ကဲ့လားဝိရိယနဲ့ပူတွဲရင်ယူတဲ့အာယုံကိုသာမြင်နေကြတယ်မယူတာကို
မမြင်ဘူးမကြောက်ဘူးအဲ့ဒါကြောင့်မလို့ကမ္မထာအာယုနှင့်အလုလုတော်အခါအာယုကိုစူးစိုက်မှုသဘောနော်အလွန်အရေးကြီးတယ်နော်အဲ့ဒီသဘောတွေကိုသိလာပြီဆိုတော့ဒီအာယုကိုယူဖို့ကိစ္စပြေချာပြန်ကြည့်နော်အာယုတစ်ခုရဲ့မှဆွဲဆွဲမြင်းမြင်းနဲ့အာယုစိုက်နိုင်ဖို့ကြာတော့ဘာဖြစ်လာတော့ခဲရင်နဲ့ဟုတ်ကဲ့လားမိမိကိုယ်တိုင်ကလုံလဝရိယနဲ့အာယုံတစ်ခုတည်းမှတွင်စိတ်ကလေးနေအောင်ကြိုးစားတဲ့အခါကျတော့နေလားမနေဘူးသူပါလုံနေတာနော်အာယုံတစ်ပါးအမြဲတမ်းကြီးသွားနေတဲ့သဘောလေးကိုသိလာဟုတ်ရိုက်ခတ်နေတော့အပြင်ကရိုက်ခတ်တဲ့6ပါးအပြင်က5ပါးပေါ့လေအတွင်းကရိုက်ဖတ်တဲ့ဟာ9ပါးအဲ့ဒီလိုသူတို့ပါလုံနေကြတာနော်စင်ဆက်မပြအလုံးလုံးနေလို့စိတ်ကလေးတွေကဘာလို့မရတာလဲ။သိနေရတယ်။အမှတ်ကလေးတွေကတင်ညာလေးတွေကဘာလို့မရတာလဲ။မှတ်နေရတယ်။ဝေဒနာကဘာလို့မရတာလဲ။ခံစားနေရတယ်။နော်။အဲ့ဒီသဘောဟာဘယ်သူကပြီးနေလို့လဲ။အာယုံတို့ကပြီးနေလို့သိလဲသိနေရတယ်။မှတ်လဲမှတ်နေရတယ်။ခံစားလဲခံစားနေရတယ်။အဲ့တော့အာယုံကိုဒီလိုအပ်သောကမ္မထာအာယုံပေါ်မှာကမ္မထာဤသဘာဝပေါ်မှာအာယုံလေးတိနေရာတိနေချောင်းအတွေ့မလုပ်ယူရတာနော်လေးကျင့်ရတယ်ဟုတ်ကဲ့လေးကျင့်ခံမပါရင်မနေဘူးဟုတ်ကဲ့အဲ့တော့အဲ့ဒီလေးကျင့်ခံဟာဘာဖြစ်တော့လိုအပ်တယ်နော်လိုအပ်တယ်အဲ့တော့ဒီသဘောတွေကအခုဘာတွေကိုပြောနေတာတော့ဆိုလို့ရှိရင်အခုအာယုံဆိုရဲအပြင်ကရိုက်ခတ်တဲ့ဓမ္မသဘာဝတွေနော်12မျိုးကအမြဲတမ်းရိုက်ခတ်နေတယ်ဒီအလုတ်တွေအာယုံရိုက်တိုင်းလုံနေရတယ်အဲ့ဒီတော့အဲ့ဒီအာယုံရိုက်တိုင်းလုံနေရတဲ့သိမှုမှတ်မှုခံစားမှုတွေဟာမိမိကရက်ချင်လို့ရက်လို့ရလားမရဘူးနားကျင်လို့ရလားမရဘူးเนาะဘယ်သူကခိုင်းနေတာလဲအာယုံတွေကခိုင်းနေတာခိုင်းတော့ဘယ်သူကအလုတ်လို့နေတော့တဘာဝဖြစ်တော့အတွင်းစိတ်တွေကအလုလုရတယ်ဘယ်မှာအလုလုရတော့သူ့တကားနဲ့သူ့နေရာမှာသူ့စိတ်တွေလုံနေရတယ်ဟုတ်လားစိတ်ကဘာလုံနေရလဲမြင်စိတ်လုံရတယ်နားကဘာလုံရလဲကြားစိတ်လုံရတယ်အဲ့လိုပဲအနံ့စိတ်အရသာစိတ်အတွေးစိတ်အဲ့ဒီလိုအာယုန်တွေကခိုင်တိုင်းလုံနေရတော့ဘာဖြစ်နေတာလဲရက်လို့မရခြင်းသဘောနားလို့မရခြင်းသဘောဒီပင်လျင်ဘာလို့ပြောတာလဲဒုက္ခပါနော်အဲ့တော့အဲ့ဒီအာယုံများကြောင့်ဖြစ်နေတဲ့ဒုက္ခကိုမိမိဤဉာဏ်ကသိသိခြားခြားသိမှအာယုံဟူသမျှသည်မိမိဤပတာရတွေကိုရိုက်ခတ်တဲ့ဤနဲ့မလုပ်နေတာနော်ဒုက္ခပေးနေတယ်ဟုတ်ပါလားအဲ့ဒီဟာကိုဉာဏ်ကသိသိခြားခြားစဉ်းစားတတ်စဉ်းကျင်ဓမ္မသဘာဝတရားဟူသမျှဟာဒီယူပက္ခန္ဓာပေါ်မှာအမြဲတမ်းကြာရောက်ပြီးတော့ဒီနာမည်ခန္ဓာကိုဘာလုပ်နေတာလဲနှိပ်စက်တယ်ဟုတ်ကဲ့ဘာနည်းနဲ့နှိပ်စက်တာလဲအကြာသဘောနဲ့နှိပ်စက်နေတယ်အမြင်သဘောနဲ့နှိပ်စက်နေတယ်အတွေ့အထိသဘောနဲ့နှိပ်စက်နေဒီလိုနှိပ်စက်နေတော့လည်းပဲနှိပ်စက်နေမှာပါဖြစ်တော့မသိဘူးเนาะမသိတဲ့အတွေ့လည်းပဲအာယုများပေါ်မှာဘာလုပ်နေတော့ตายရတယ်တွေ့တာတယ်ဟုတ်ကဲ့လားဘယ်လိုဟာသာတွေ့တာနေတော့ဆိုတင့်လျော်ယုံလေးပြီးတဲ့အာယုံကကောင်းပါတယ်လို့ပြောလို့ပေါ်ကြဒီတောက်တဲ့ကော်ဖီလေးဟာတိတ်လည်းမပူဘူးတိတ်လည်းမအေးဘူးဆိုရင်ဒီဖန်းနဲ့ရှာနဲ့အပူအနေထားနဲ့ဘာဖြစ်တော့တော်ယုံလေးတော်ယုံလေးဆိုရင်စိတ်ကဘယ်လိုပြောတော့ကောင်းတယ်လို့ပြောတာပူနေရင်ဘာဖြစ်တော့ကောင်းဘူးလို့ပြောတာဟုတ်ဟုတ်ကဲ့အဲ့တော့အဲ့ဒီကောင်းတယ်လို့ပြောတဲ့ဒုက္ခဝေဒနာလေးကအပူချိန်လေးကဘာဖြစ်မှာလဲအလောတော်လေးဖြစ်မှာအချူလေးကလည်းအလောတော်လေးဖြစ်မှာသူကဘာပြောတာလဲကောင်းတယ်ပြောတာပူလို့ရင်လည်းပဲမကောင်းဘူးဒုက္ခဝေဒနာလည်းပြောတယ်ဟုတ်ကဲ့အဲ့ဒီသဘာဝတွေဟာဘယ်သူနဲ့ဘယ်သူနဲ့ဆက်နေတာလဲအာယုံနဲ့စိတ်နဲ့ဆက်နေရတယ်ဆက်နေရတဲ့စိတ်ကလည်းအာယုံခိုင်းသမျှကိုပဲလိုက်ပြီးတော့လုံနေရတယ်ဟုတ်ကဲ့လားအ
အလုံးပူရင်ဒုက္ခဒုက္ခလို့သူကပြောရတယ်ဟုတ်ကဲ့လားဒီနာမည်ရင်လည်းနာနဲ့ဒုက္ခဟုတ်ကဲ့လားဒီရပူလောင်ကျွမ်းနေရင်လည်းလောင်ကျွမ်းနဲ့ဒုက္ခလို့ဒုက္ခသဘာဝတွေကိုစင်ဆက်မပြပါလို့နေရတော့ထုတ်လုပ်ပေးနေရတာဘသူကရိုက်ခတ်လို့အာယုန်တွေကရိုက်ခတ်လို့အာယုန်တွေကရိုက်ခတ်တိုင်းပါတယ်လို့စိတ်တွေကဖြစ်ရစိတ်ထဲမှာပါလေပါလို့ပြီးတဲ့အလုံးမှတ်တဲ့အလုံးခံစားတဲ့အလုံးတွေစင်ဆက်မပြလုပ်နေရရင်အဲ့ဒီလိုလုပ်နေရတဲ့သဘောဒီပင်သရင်ပါတယ်လို့ဒုက္ခပါနော်အဲ့ဒီဒုက္ခကိုမြင်မှနော်အာယုန်တို့ဤဒုက္ခကိုသိပါれနော်အဲ့ဒါကြောင့်မလို့ဒီအာယုန်၁၂ပါးနဲ့ဒီတကား၆ခုတို့တွဲ၍အတွင်းသဘောအပြင်သဘောနော်အလုံးလုံးမိကြပုံကိုညာနှင့်စင်ကျင်တတ်စဉ်းစားတတ်ပြီဆိုရင်တဲ့ဓမ္မတဘာဝတွေကိုသိလာတယ်ပုဂ္ဂိုလ်တ attva သူငါငါကြားနေတာငါမြင်နေတာလို့မှတ်ယူခဲ့တဲ့ကလေးတို့ကသိတဲ့အတိမျိုးထက်ပူလွန်သောအာယုန်တရားတို့အကြည်ယုံများကိုရိုက်ခတ်တိုင်းနန္ဒတ်တွေပေါ်ရတယ်နန္ဒတ်တွေပေါ်လို့သိမှုမှတ်မှုခံစားမှုတွေဖြစ်တယ်ရလို့မရနားလို့မရသဘာဝတရားတွေအလုံးလုံးနေတာပါလို့သိလာပြီဆိုရင်တဲ့ပုဂ္ဂိုလ်သူငါကွာအောင်ဟုတ်ကဲ့လားအတ္တဒိဋ္ဌိတက္ကာယဒိဋ္ဌိကွာအောင်ဒီပညာကပြီးပါလေဟုတ်ကဲ့ပါတယ်လို့အာယုနှင့်ဝတ္ထုရိုက်တိုင်းစိတ်တွေဖြစ်တာကိုသိလာလို့ဟုတ်ကဲ့အဲ့တော့ကျွန်တော်တို့ရဲ့ဓမ္မမိတ်ဆွေတွေဒီလိုသိမ့်မွေ့နုညံ့တော့အာယုအာရမဏနော်အာယုဘာခေါ်လဲအာရမဏအာရမဏတွေကရိုက်ခတ်လို့ဖြစ်ပေါ်လာတဲ့စိတ်တွေကိုအာရမဏိကနော်စိတ်တွေကိုဘယ်လိုခေါ်တော့အာရမဏိကရိုက်ခတ်တာတွေကိုအာယုအာယုအာရမဏိကဆက်သွဲတဲ့သဘောတွေကိုသိပြီးပုဂ္ဂိုလ်အစွဲတ attva အစွဲများလျှော့၍ဓမ္မတဘာဝများကိုထိုးထိုးထွင်းထွင်းပေါက်ပေါက်ရရရသိအောင်မြင်အောင်ကြိုးစားနိုင်သောပုဂ္ဂိုလ်ဒုပုဂ္ဂိုလ်များများဖြစ်ကြပါစေ။ဘုရားသာသနာစီရာတိတ်ခတုဘုရားသာသနာစီရာတိတ်ခတုဘုရားသာသနာစီရန်ဣတ္တိတု